ဒီကနေ့ဆက်လက်တင်ဆက်ပေးချင်တာကတော့ကိုလာဆိုးဝေးရေးသားတဲ့တနည်းပြည့်တော်လဲဘာမှဖြစ်မလာတဲ့အာဆီယံမူ၅ချက်စွန့်လွတ်ရင်ဖြစ်လာဆိုတဲ့ဆုံးပါလီပဲဖြစ်ပါတယ်။ယမန်နေ့ခုလိုအချိန်မှာအာဆီယံခေါင်းဆောင်များဟာမြန်မာမှာစစ်တပ်ကအာဏာသိမ်းမှုကြောင့်ပေါ်ပေါက်လာရတဲ့အချက်အတဲကြီးကိုဖြေရှင်းမှုအတွက်အချက်၅ချက်အကောင့်ထယ်ဖော်ဖို့စီဝေးတက်ရောက်လာသူအာဏာသိမ်းခေါင်းဆောင်မင်းအောင်လှိုင်ကိုယ်တိုင်သဘောတူထုတ်ပြန်လာခဲ့ပါတယ်။ထိုအစည်းအဝေးကိုကုလအနောက်နိုင်ငံများတရုတ်အိန္ဒိယတို့ကလည်းထောက်ခံခဲ့ပါတယ်။အာဆီယံအနေနဲ့၎င်းတို့ရရှိသောသဘောတူညီချက်ဟာအောင်မြင်ရန်လားလားဝေမှန်သိတော်လဲအင်္ဂလိပ်နိုင်ငံကြီးများဖြစ်တဲ့တရုတ်နဲ့အိန္ဒိယတို့မှထောက်ခံနိုင်မှန်းသိထား၍ပြဿနာမပေါ်နိုင်ဟုတွက်ချက်ခါချမှတ်လာခဲ့ခြင်းဖြစ်ပါတယ်။အနောက်နိုင်ငံများကထိုနိုင်ငံများနဲ့ထိတ်တက်ရင်ဆိုင်တွေ့နိုင်စရာမရှိဆိုကာထောက်ခံလာကြပြန်ပါတယ်။သို့တော်မင်းအောင်လှိုင်ဟာထိုသဘောတူညီချက်ကိုတခုတလီမြတ်အကောင့်ထဲမပေါ်ခဲ့သည့်အပြင်ထိုအချိန်ကစပြီးရေတွက်လျင်နောက်ထပ်လူတစ်ထောင်ကျော်ကိုပင်တက်ဖြတ်လာခဲ့သည်မှာယနေ့တိုင်ဖြစ်ပါတယ်။အာဆီယံမှတွေ့ဆုံဆွေးနွေးရန်အကြိမ်ကြိမ်တောင်းဆိုနေတဲ့နိုင်ငံတော်တိုင်ပင်ခံအားလည်းလှုပ်ကြံလီစဲမှုအမျိုးမျိုးနဲ့ပြစ်ဒဏ်များဆက်ဇက်တိုက်ဆိုသလိုချမှတ်နေခဲ့ပြန်ပါတယ်။အာဆီယံကလည်းအဆက်ပြေဆိုသလိုလက်ရှိအကျက်တဲကြီးသည်ထင်တာထက်နက်ရှိုင်းလာနေ၍အချိန်ယူရန်လိုအပ်သည်ဟုထုတ်ပြန်လာခဲ့ရပါသည်။ထို့သောခေါင်းဆောင်အားလုံးရှိတွင်ပေးထားသောဂတိကိုဖောက်ဖျက်မှုဖြင့်မင်းအောင်လှိုင်အားမိသည့်အစည်းအဝေးကိုမျှတက်ခွင့်မပြုတော့ဘဲပိတ်ပင်ခြင်းဖြင့်သာဒဏ်ခတ်လာခဲ့ပါသည်။အခြားမိသည့်အရေးယူမှုတစုံတရာမျှမရှိခဲ့ပါဘူး။ပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကွက်အဖွဲ့ကြီးမှမြန်မာအာဏာသိမ်းအဖွဲ့အားအာဆီယံရဲ့မူငါးချက်ကိုအမြန်အကောင့်ထယ်ဖို့ရန်တိုက်တွန်းတဲ့ပူးတွဲကြီးညာချက်ထုတ်ပြန်လာခဲ့ပါတယ်။အာဆီယံမူငါးချက်ရဲ့အဓိကရည်ရွယ်ချက်ဟာမြန်မာအားဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးပင်ဖြစ်လို့အာဏာကိုနှီးမျိုးစုံနဲ့စုပ်ကင်ထားရန်တန်ဓေတန်ချထားပြီးဖြစ်တဲ့မင်းအောင်လှိုင်ကအဘယ်သို့လိုက်နာပေးမည်နည်းသူပြောသောစကားများထဲမှလည်းအာဆီယံရဲ့မူငါးချက်ဆိုသည်ကိုတခါဘူးမျှထည့်သွင်းပြောဆိုခဲ့ခြင်းမရှိလက်ရှိငြိမ်းချမ်းရေးဆွေးနွေးပွဲဆိုတာပြောလာတဲ့ဇကားထဲမှာပင်အာဆီယံအကြောင်းတခွန်းတလီမြမဟာကေအာဆီယံရဲ့မူငါးချက်ဟာ၎င်းတို့အတွက်အရေးနိုင်ရာနိုင်ငံလမ်းစဉ်လို့ခံယူထားကြသူများဆိုဒီမှာအတိုင်းသာပေါ်လွင်နေပါတယ်ထို့ကြောင့်အနိုင်တိုက်နိုင်ရန်နိုင်ငံတွင်းရှိပြည်သူများကိုပို၍ရန်ကားတက်ဖြတ်လာခဲ့သည်မှာယနေ့တိုင်ပဲဖြစ်ပါတယ်ထို့အတွက်အာဆီယံမူငါးချက်ဟာလက်ရှိမြမအကျက်တဲကိုဖြည့်ရှင်းဖို့မိတို့မြစီလျော်မှုမရှိတော့လမ်းကြောင်းအစ်ပြောင်းရန်လူလာပြီးဖြစ်တယ်လို့မြမရေးအထူးအကြံပေးကောင်စီအဖွဲ့ဝင်မာဇူကီဒါရုစ်မင်းကဆိုပါတယ်နောက်ထပ်အဖွဲ့ဝင်တူဖြစ်တဲ့ရန်ဟီလီကလည်းအာဆီယံအထူးမူ၅ချက်အကောင့်ထဲဖော်ရန်လူမှား၍ချီးကပ်ခဲ့ခြင်းကြောင့်ဟုထောက်ပြလာခဲ့ပါတယ်အာဆီယံယခုလကုံသို့မဟုတ်မီလာအစောပိုင်းမှာမြန်မာပြည်အားလူသားချင်းစာနာတဲ့အကူအညီများမိတို့မိဘုံပေးရမည်ဆိုတဲ့အပေါ်ညှိနှိုင်းစည်းဝေးတရက်ကျင်းပရန်စီစဉ်ထားပြီးဖြစ်ပါတယ်။သို့သောအာဆီယံအတွက်ပြဿနာဖြစ်လာနေသည်မှာလက်ရှိဘေးဒုက္ခကြီးသည့်တဘာဝဘေးအန္တရာယ်ကျရောက်ခဲ့ခြင်းကြောင့်မဟုတ်လူကဖန်တီးသည့်ဘေးဆိုးကြီးဒဏ်ကြောင့်မြန်မာပြည်သူတို့အတိဒုက္ခရောက်နေရခြင်းဖြစ်၍မိတို့မိဘုံအကူအညီများပေးရမည်ဆိုသည့်အပေါ်အကြက်ရိုက်နေကြခြင်းဖြစ်ပါလေ။၎င်းတို့အခွင့်အာဏာအရပေးရမယ့်လူများကိုနိုင်ကပင်ပြည်သူများအပေါ်မြေလံစနစ်ကျင့်သုံးပြီးရွာလုံးကျွတ်တက်ဖြတ်နေကြသူများဖြစ်နေပြန်ပါလေ။အာဆီယံအားပြည်ပရောသဘောနဲ့အဆိုပါကျန်းဖတ်အဖွဲ့လက်ထဲသို့ထည့်မည်ဆိုလျင်အာဆီယံအဖွဲ့ကြီးရဲ့အနည်းငယ်မျှသာကျန်တဲ့တိုက်ခါကတပြားသားမှကျန်တော့မည်မဟုတ်ယူကရိန်းပြည်သူများကိုထောက်ပံ့ရန်ရုရှားလက်ထဲသို့ထည့်ပေးသည်နှင့်အတူတူပင်ဖြစ်ပါလိမ့်မယ်။အနာသိမ့်ပြီးပထမနေ့မှစ၍မြန်မာပြည်သူများအကြောက်တရားကြားမှယုံကံတွန်းလှန်နေရတဲ့တနစ်ဆိုသောအချိန်ကလွန်စွာကြာမြင့်နေပြီဖြစ်တော်လဲ။ယခုထိမိသည့်နိုင်ငံရဲ့အကူအညီတပြားတစ်ချက်မှပင်မရသေးဘဲတောက်ခံနေကြဆဲဖြစ်ပါလေ။အချိန်ဟုံကပို၍ပင်ပြင်းထန်လာနေပြီဖြစ်ပါလေ။နိုင်ငံတကာအတိုက်အဝန်းနေဖြင့်မိမိတို့ရဲ့စင်ကျင်တုံတရားအသိဉာဏ်ကိုလေးစားသမှုပြတဲ့အနေနဲ့
ASEAN mu nga chak ko han saung pan saung thauk khan nei chin myu ma pyu tin ma au tho tho lou nei chin ya a chan phat set a na tein a phwet a chain po ya au po ywe a na khai mye la au pan bo pe ni di ne a tu tu be phit par le myama pi du mya ye zwe tat ti ko thai tan soa a ti mat pyu de a ni ne ma phit nai man ti de ASEAN mu nga chak ko swun lut pi po ywe a chain a kan tat ta khu a twin ti ti yauk yauk phie shin nai me ni lan de ko Sha chan te mare. Piduro ye kugan ton lan sit. Mocha o yame. Yoma yesa a chan pat seo su. Mocha cha so wame.